အနုပညာရှင်ဆောင်ရွက်တွေထဲမှာဒရမအခင်းဆုံးဆောင်ရွက်ဆိုပြီးတော့သတ်မှတ်ခြင်းခံထားရတယ်။လမ်းပိုင်းနဲ့ဘုံမီစစရွေးလမ်းခွဲတဲ့အကြောင်းအရောညခုချိန်ထိလုံမကုန်ရနဲ့ပြည်သက်တွေကြားထဲမှာဟုံဟုံတောင်းနေစေပဲဖြစ်ပါတယ်ရှင်။သူတို့နေရာရဲ့လမ်းခွဲခြင်းဟာတတိယလူပေါ်လာလို့ဟုံဟုံဆိုတဲ့အတီးပြုနေကြတဲ့ပြည်သက်တွေကြောင့်ပဲဆက်ရှင်ဟာပို့ပြီးတော့မြင်တဲ့မြင်တက်လာခြင်းပ
ဖွဲ့ပျက်စဲခြင်းကို ပရိသတ်တွေက လုံးဝ သဘောမတူကြပါဘူး သူတို့နှစ်ယောက်ရဲ့ကြားမှာ နော်ဖို့ အထားကြောင့် ဆိုပြီးတော့လဲ ပရိသတ်တွေက ထင်နေကြပါသေးတယ် လွမ်းမရဲ့ယခုပြသမယ့်ရုပ်ရှင်စကားဆိုရင်လဲလူမှုရေးရဲ့အတွက်ကြောင့်ပြသဖို့အခက်အခဲတွေလည်းရှိနေပါသေးတယ်ဇန်နဝါရီလ၄ရက်နေ့မှာလှမ်းမိုင်းတဲ့ပုံစံစာတို့ရဲ့လမ်းခွဲ့ပြဆဲကြောင်းပို့စ်တွေကိုဖြတ်သိမ်းထားတာကိုလည်းတွေ့ရပါတယ်ဒီလိုတင်ထားတဲ့အနောက်စမတ်ပို့စ်တွေကိုဖြတ်သိမ်းလိုက်တဲ့အပေါ်မှာပရိသတ်တွေကသူတို့ကိုပလေးလိုက်ပြီလားပလေးခံလိုက်ရပြီလားဆိုပြီးတော့လဲထင်
အချင်းယူစဉ်းစားခဲ့တဲ့ကိစ္စဖြစ်တာကြောင့်အတီးဖြစ်ကြောင်းသူရဲ့အလုပ်ကိစ္စနဲ့ပတ်သက်ပြီးတော့အသုံးပြုတဲ့ Official Pekanibiro, Gumahopu, Sui, Mahomanjango, Pianle Pishin Po, Yoli Nizarabe Pibare. Kuchentile, Tata Pekanibiro, Yeti Taipo Wimbiro, Apimango, Shapu Nizaze Pibare. Nasati Yazuma, Break the Dego, Lingya Ledialo Miadro, Drue, at Saint Pena Mu in Ane, Amantiatu Taipo Winnie Mu, Go, Shotwellu Miadang, Pianta Lightime Pibare.